က်သွန်ဖြူနဲ့ဂျင်းကိုကြိတ်တာပဲဖြစ်ဖြစ်ထောင်းတာပဲဖြစ်ဖြစ်လုပ်ထားမယ်ကြက်သွန်နီနဲ့နန်းနန်းမင်းကိုလှီးထားပါမယ်ခရမ်းချင်ဒီနဲ့ခရမ်းဒီလေးတွေကိုလှီးထားမယ်ကြီးတဲ့ရုံးမတွေဒီလေးတွေကိုကတော့နှစ်ချမ်းဖြတ်ပြီးတော့မှငယ်တာလေးတွေကတော့အညာလေးပဲဖြတ်ပါမယ်ရှင်ငါးကောင်းကတော့ဗဟက်လေးထုတ်ပြီးတော့မှမိမိအစဉ်ပြေသလိုခုတ်ထစ်ထားမယ်ငါးမဆလာကိုအယောင်တင်မုံနဲ့ရောပြီးတော့မှရေနဲ့ဖြော်ထားပါမယ်ရှင်နောက်ထပ်လိုအပ်တဲ့အုံနို့မကြီးတီအနှစ်ပြင်းတော်တင်ရွက်ငရုတ်တီအချောက်တောင်ဇီယာဆေးနဲ့မုံညင်းစေးလေးတို့ပါမင်းများနဲ့ပူပေးထားတဲ့စီပူပြီးဆိုရင်ငရုတ်တီအချောက်တောင်ဇီယာဆေးနဲ့မုံညင်းစေးလေးတို့ထည့်ပြီးတော့မှမိနစ်ဝက်ခန့်ကြော်မယ်ထောင်းထားတဲ့ဂျင်းနဲ့ကြက်သွန်ဖြူထည့်မယ်ဂျင်းနဲ့ကြက်သွန်ဖြူလေးတွေ6တွေစားပြုပြီးဆိုရင်ပြင်းတော်တွင်ရက်လေးထည့်10မိနစ်ခန့်ကြော်ပြီးပြီဆိုရင်ကြက်သွန်နီထည့်ကြက်သွန်နီလေးတွေတဝဲလောက်6တွေ့ပြီးအယောင်ပြောင်းလာပြီဆိုရင်ခရမ်းချင်ဒီထည့်ရေနဲ့ဖြော်ထားတဲ့ငါးမဆလာနဲ့အယောင်တင်မုတ်ထည့်ရေနွေး2ခွက်ထည့်မယ်ကြက်သားအရသာမုတ်စားထည့်မယ်မကြီးတီအနှစ်ထည့်မယ်အိုးဖုံလေးဖုံပြီးတော့မှတည်ထားပါမယ်ရှင်ဆူလာပြီဆိုရင်ခရမ်းတူးလေးတွေထည့်ငါးကောင်းတွေထည့်မယ်ရေနွေးတစ်ခက်ထပ်ထည့်ပြီးတည်ထားပါမယ်ရှင်တည်ထားတဲ့တော့အတွင်းမှာအရသာဝင်အောင်လို့လိုတလို့ခက်တတာမွေရောပေးပါမယ်ငါးကောင်းလေးတွေထည့်ပြီးတော့မှ10မိနစ်ခန့်တည်ပြီးရင်အုံနို့ထည့်မယ်5မိနစ်ခန့်တည်ပြီးပြီဆိုရင်တုပ်ဦးကြော်နဲ့ရုံးမတေတီထည့်ပါမယ်ခက်တတာမွေရောပြီးပြီဆိုရင်တော့အိုးဖုံလေးဖုံပြီးဆက်တည်ပါမယ်ရှင်10မိနစ်ခန့်ဆက်တည်ပြီးပြီဆိုရင်တော့နန်းနန်းမင်းလေးဖြန့်ထည့်ပြီးတော့မှအရသာရှိစွာသုံးဆောင်နိုင်ပါပြီ